ဆောင်ရေးအထူးစိုးရိမ်စရာဖြစ်နေတဲ့ရိုဟင်ဂျာဒုက္ခသည်တွေနေရာပြန်ပြီးတော့ချထားရေးအတွက်ဒီဒုက္ခသည်များဆိုင်ရာကုလသမဂ္ဂမဟာမင်းကြီးရုံး UNHCR ကတင်သွင်းလာတဲ့အမည်စင်းကိုလက်ခံစင်စားဖို့အမေရိကန်ပြည်ထောင်စုကစီစဉ်နေတဲ့အခြေအနေပေါ်မှာရိုဟင်ဂျာတွေရဲ့သဘောထားဒုက္ခသည်ကိုအောင်မြိုင်ကို VOA မြန်မာပိုင်းကမဆုမွန်ကနေဆက်သွယ်မေးမြန်းထားပါတယ်။ဟုတ်ကိုအောင်မြိုင်အခုလိုမျိုး VOA ကိုဆက်သွယ်မေးမြန်းခွင့်ပြုတဲ့အတွက်ကျေးဇူးတင်ပါတယ်။ဒီကျမတို့ပြီးခဲ့တဲ့သတင်းပတ်တွေတုန်းကပေါ့နော်ဒီ Washington DC ကိုရိုဟင်ဂျာကိုယ်စားလှယ်ဖွဲ့ရောက်လာတဲ့အခါမှာအမေရိကန်အစိုးရပိုင်းတာဝန်ရှိတဲ့သူတွေနဲ့ပေါ့နော်ဟိုသူတို့တွေ့ဆုံဆွေးနွေးတဲ့အခါမှာရိုဟင်ဂျာဒုက္ခသည်စခန်းတွေထဲမှာအန္တရာယ်ရှိတဲ့ပေါ့နော်သူတို့အတွက်အသက်အန္တရာယ်ရှိတဲ့နောက်ပြီးတော့ဒီအများကြီးသူတို့အတွက်မှအခက်အခဲရှိနေတဲ့ရိုဟင်ဂျာဒုက္ခသည်တထောင်နီးပါးလောက်ပေါ့နော်အမေရိကန်ပြည်ထောင်စုကိုပြောင်းရွှေ့ပြီးအခြေချနိုင်မှုအတွက်စီစဉ်ပေးမယ်လို့ဆိုပြီးတော့ပြောထားတာရှိပါတယ်ဆိုတော့အဲ့တော့ကိုအောင်မြိုင်တို့ကိုနိုင်ကလည်းရိုဟင်ဂျာဒုက္ခသည်စခန်းတွေထဲမှာအခြေချပြီးတော့နေနေတယ်နောက်ဒီရိုဟင်ဂျာတွေရဲ့ဒီလှုပ်ရှားမှုတွေနဲ့လည်းကိုကြီးဆောင်ရွက်ပေးနေတဲ့လူတယောက်အနေနဲ့ရိုဟင်ဂျာဒုက္ခသည်စခန်းတွေရဲ့လုံခြုံရေးအနေအထားဘယ်လောက်ရှိလဲနောက်ပြီးတော့အကုန်လုံးကိုမခေါ်နိုင်ဘူးဆိုရင်တော့တကယ်ကိုအန္တရာယ်ရှိတဲ့လူတွေဘယ်လိုမျိုးလူမျိုးတွေကိုဒီလိုမျိုးပေါ့နော်ဒီအပြင်မှာသူတို့အတွက်စိတ်ချလုံခြုံရတဲ့နေရာတွေစီစဉ်ပေးမှုလိုအပ်မယ်လို့ထင်ပါလေကို့အတွေ့အကြုံနဲ့ရှင်းပြီးအဲ့ဒါလေးနည်းနည်းရှင်းပြပေးပါရှင့်အခုကျန်တဲ့လူကဒီမှာဒုက္ခတဲ့စက္ကမဘဲကင်းလုံခြုံမှုဆိုတာကလုံးဝမရှိဘူးဒုက္ခတဲ့ဘဝမှာဟိုရေရှည်လူပြစ်လာပြီဆိုတော့ကအခုချောင်းနေဟိုကြော်သွားပြီပေါ့နော်အဲ့လိုပြစ်လာတဲ့အချိန်အကာမှာဒီမှာဒုက္ခတွေတွေဆိုတာကလည်းဒီမှာဘာမှအခက်ခဲပေါ့နော်အဆတ်ဆရရစာဝဲနေရရောအလောအကန်အခွင့်အလဲရောအဲပြီးတော့တခြားဟာရောဘာစုဘာတကုမစင်မပြေဘူးအစင်မပြေတဲ့အခါဒါကဟိုနိုင်ငံနယ်စပ်လေးပြင်းနေတယ်ပြင်းနေတယ်ဆိုတော့ကဒီမှာမူရိပ်ဆေးဝါးတို့အဲပြီးတော့တခြားမွန်ဂိုလောင်းငင်တို့ဒါတွေကအတော့ရှိပါတယ်ဒါရာဇဝေးဂိုင်းတွေရှိတယ်ပြီးတော့ဟိုမူရိပ်မုံကိုဂိုင်းတွေရှိတယ်ဆိုတော့ကဒါကသူတို့မှာဒီဒုက္ခသည်တွေကိုအဲစီယုံဖို့လွေသွားတယ်လွေသွားတဲ့အခါမှာဒါကိုဘယ်လို့မှလျှော်လဲမရဘူးအဲလျှော်လဲမရဘူးဆိုတာကလည်းဒါဒီမှာကဟိုအလော့ခံရခွန်းလဲမရှိဘူးဆိုတော့ကတိုက်စစ်မရှိဘူးလူတွေမှာဖက်စမရှိတဲ့အခါဒီလူတွေကအားကိုးရမဲ့ပြီးတော့တချို့ကဟိုထိုင်းတို့မလေးတို့ဟိုရကိုင်းပြင်းတွေကိုပစ်ပြီးတော့ဟိုကွန်းလန်းရေလန်းကနေတွေ့သွားတာရှိတယ်ပြီးတော့လမ်းကြောင်းလမ်းကိုးလေးနေရာတွေမှာလည်းထေဆုံးမှုတွေရှိတယ်ဒါကထားတိုင်းပဲဒါကအကုန်လုံးတိတဲ့အတိုင်းပါပဲအဲသူတို့ကတေလေးမတူဘူးနေလေးမတူဘူးဆိုပြီးတော့ဒီမှာမျောလင်းချက်ကမရှိဘူးမရှိတဲ့ဆိုတော့ကအဲဒီနေရာမှာကဒီလိုမျိုးလွန်ချုံရတိခိုင်းမှုတွေဒါပြစ်လာတယ်ဒီမှာဒုက္ခသက်စကဲမှာမလွန်ချုံဘူးလွန်ချုံမှုမရှိဘူးပြီးတော့ရာဇဝဲတိုင်းတွေကလည်းတကိုင်းနဲ့တကိုင်းဟောပြဿနာထက်လိုက်အဲပြီးတော့လူသက်လိုက်အဲဒါတွေကတော့ဒုတ်ချုပ်ပြင်းနေတဲ့ကိစ္စပဲဒါကြောင့်မလို့လွန်ချုံမှုဆိုတာကဒီမှာမရှိဘူးအဲလူအမန်တကယ်လွန်ချုံရလူနေလွဲတဲ့လူတွေလားအများကြီးပဲလူကွန်ရတက်ရွှတ်အဲလှူရှားတယ်လှူရှားနေတဲ့လူတွေရောပြီးတော့တတိမီဒီယာနဲ့ဆက်သွယ်ပြီးတော့ဟိုအင်တာဗျူးပြင်နေတဲ့လူတွေရောဒီလူတွေအတွက်များကျင်တည်ရှိတယ်ပြီးတော့အဲဒါတွေကိုတော့စနစ်တကျပေါ့နော်အဲဥပမာအပြင်ဘင်္ဂလားဒေ့နိုင်ငံမှာဆိုရင်လဲအဲသူတို့အတွက်တီးတဲ့နေရာပေါ့နော်ဟိုတီးတဲ့နေရာတွေအဲစွန်ရွေးပေးဖို့လိုပါတယ်ဟုတ်ကဲ့အဲပြီးတော့အော်တခြားလုံချုံရဆိုင်ရပေါ့နော်လုံချုံရပေါ့မှာကိုလက်ရှိရရှင်မှာလဲသူတို့ကိုလုံချုံရပြဖို့လဲလို့ပါတယ်ဒါကဟုတ်ကဲ့ရှင်ဟုတ်ကဲ့အဲ့တော့ကျွန်မနောက်တစ်ခုမေးချင်တာကအဲ့တော့အဲ့လိုမျိုးဆောင်ရွက်ပေးတဲ့အခါမှာဒီကမ်တာဝန်ခံတွေရောကိုရိုင်းကရောဘယ်လိုမျိုးဒီဟိုဥစားဒီအာဒီထဲထဲမှာနေဖို့အဆင်မပြေဖြစ်လာတဲ့အခါမှာအပြင်ထွက်ပြီးတော့အာသူတို့အတွက်လုံချုံရစီမံတွေလုပ်ပေးဖို့အတွက်ကိုပေါ့နော်ဘာတွေစီစဉ်ပေးဖို့လိုမယ်လို့ထင်ပါလဲကိုတိုင်းကရောဘယ်လိုမျိုးစီစဉ်ဆက်သွယ်ပြီးတော့လုပ်နိုင်တဲ့အနေအထားမျိုးရှိနိုင်ပါလဲရှင်ဒါကိုတော့ဒီလိုလုံချုံမှုမရှိတဲ့လူတွေကိုဘေကင်းဇွန်ပေါ့နော်အခုလက်ရှိယူနေရှာမှာရှိတယ်သူတို့မှဟို intensive center ပေါ့နော်ဒါပဲမဲ့ဒါကတော့ဟိုလူနေရေးနေရာတော့မဟုတ်ဘူးဒါလည်းယာယီတဲတွင်နေပဲဒါကအဆင်မပြေဘူးအဲ့ဒီလိုဟောကောပါစာပေါ့နော်ကောပါစာမြို့တဲမှာပြပြပြီးတော့တခြားအဲ့ဒီနေရာတဲသမြန်နာမှာပြပြအဲဒီလိုမြို့ဟောအင်းတွေရှိတဲ့အင်းငါပြီးတော့အဲလုံချုံရဲ့ပါထားပြီးတော့အဲ့ဒီမှာဟောထားလဲရတယ်
ပြီးတော့လော့ကန်အခွင့်အလင်းပေါ့နော်ဒီလူတွေလှောက်စားလဲရအောင်ဒါလော့ကန်တခုလဲသူတို့တီးပေးဖို့လိုပါတယ်ဟုတ်ကဲ့ရှင်နောက်ဆုံးအနေနဲ့ပါအဲ့တော့အမေရိကန်ပြည်ထောင်စုဘက်ကလည်းဒါမျိုးစီစဉ်နေတယ်ဆိုတော့အမေရိကန်ပြည်ထောင်စုကိုရောကုလသမဂ္ဂယူကိုရောကူညီဆောင်ရွက်ပေးနေတဲ့ UN ဖွဲ့စည်းတွေကိုရောဒီလိုအသက်အန္တရာယ်လုံခြုံရေးရှိနေတဲ့ရိုဟင်ညာဒုက္ခသည်တွေလှုပ်ရှားတဲ့သူတွေလူငယ်တွေအတွက်ပေါ့နော်ဘာတွေဆောင်ရွက်ပေးသင့်တယ်လို့ရောအကြံပြုချင်တာရှိပါလဲရှင်ဒါကအဓိကပေါ့နော်ဟိုကျန်တို့ဟိုအမေရိကန်ပြည်ထောင်စုရော UN ရောဒါရိုက်အဟိုအဓိကပေါ့အထက်ကပေါ့နော်ဒီမှာကော်မတီတစ်ခုပေါ့နော်ကော်မတီတစ်ခုရှိဖို့လိုတယ်အဲဘာကြောင့်လဲဆိုရင်ဒီမှာ UN ရဲ့ရှယ်ရောတခြား policy ရောကျန်တို့အားကိုးသလုပ်တော့ကျန်တို့အားကိုးလည်းမရဘူးသူတို့ဂွင်းစင်းပြီးတော့မြေပြင်ရ channel ကိုလာပြီးတော့ဘသူကဘလူက channel မှာရှိတယ်ဆိုတာတော့ဒါတိတိမိမိတော့ဆွန်ရွေးပေးမှုကိုကျန်တို့မတွေးလိုက်ဘူးသူတို့ကိုသွားပြောမှာသာဒါကသူတို့ဆောင်ရွက်ပေးတာရှိဒါလည်းအမြဲကြီးပဲပေါ့နော်အမြဲကြီးဟော်ဟာရှိလားဒီဟာရှိလားဒါကတော့အမြဲကြီးဒါကဟို second time မှာတော့သူတို့ UNHCR ရဲ့ protection focus ရှိတယ် focus ရှိရင်လည်းကျွန်တော်အမြဲတမ်းတော့တီထွေးပြီးတော့ကျွန်တော်စကားပြောလို့မရဘူးအဲပြီးတော့သူတို့ကိုသွားပြောမှသူတို့စီကလည်း awareness ပေးတာလည်းမရှိဘူးဒီ level channel မှာရောက်မယ်ဆိုလို့ရှိရင်ဘာတွေဆောင်ရွက်သင့်လဲဆိုတော့ဝင်စင်းပြီးတော့ကျွန်တော်တို့ကိုဟိုတီတီရှာရှာရှင်းပြထားတာမရှိဘူးဒါကြောင့်မလို့ကျွန်တော်ကဟိုအချံပြုတ်ရှိနေတာကအတူတပြင် UN ပေါ့နော်ဟို UN နဲ့ American ပြည်ထောင်စုပူးပေါင်းပြီးတော့ committee တရေပါအဲ့ဒီ committee ကလာစဉ်အပစဉ်ပြပြလာစဉ်ပြပြပြီးတော့တောင်းလာတချင်ပြပြရှောင်းလာတချင်ပြပြဟို second မှာဝင်စင်းပြီးတော့ဒီ backend လုံချုံမှုနဲ့ပတ်သက်ပြီးတော့ဒါသူတို့ assessment ပေါ့နော်အဲပြီးတော့တွေးဆွန်ဆွေးနွေးပြီးတော့အော်ဝင်စင်းပြီးတော့ဒီအချက်လေးတွေခေါ်ယူဖို့အဲခေါ်ယူမှသာဒါကျွန်တော်ဒုက္ခတွေတွေဘေးကင်းလုံချုံမနဲ့ပြသပြီးတော့ဒီက feedback suggestion တွေတက်သွားမယ်အဲ့ဒီကပေါ်အခြေခံပြီးတော့သူတို့လွေးတဲ့ဟာတွေကိုသူတို့ဆွန်ရွေးပေးလို့ရမယ်လို့ကျွန်တော်ကအဲ့လိုပဲတင်အမြင်ပါတယ်ဟုတ်ကဲ့ရှင်ဟုတ်ကဲ့အခုလိုမျိုးဖြစ်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကိုအောင်မြတ်ရုံ VOE ကဟုတ်ကဲ့ပါရှေးကျိုးပါ